ဆိုရင်ပထမဗီဒီယိုဖိုင်မှာတုန်းကဒီ AY ဘန်ဒီ AY ဘန်ကိုပေါ့နော်အမားတို့က deposit လုပ်တယ်ပေါ့ deposit လုပ်တယ်ဆိုတာဒါ contra ပေါ့ तू က expand လည်းမဟုတ်ဘူးလေ cash ဒီ cash တစ်ခုကနေ now cash တစ်ခုကိုပေါ့နော် cash တစ်ခုသုံးမဟုတ်ဘန်တစ်ခုကို तू ကရွှေ့လိုက်တာပေါ့နော်အဲ့ဒီမှာတခါတလေကြာလို့ရှိရင်အမားတို့ကဗာလေးတွေရှိနိုင်တယ်ဆိုတော့ဟိုဟာပေါ့ဒီဒေါ်လာအကောင့်ကနေပြီးတော့မြန်မာကျပ်ဒေါ်လာတွေရောင်းလိုက်တယ်မြန်မာငွေရလာတယ်မြန်မာငွေရနေပြီးတော့ဒေါ်လာတွေဝယ်လိုက်တယ်ဒါမျိုးအရင်လည်းရှိနိုင်တယ်ပေါ့နော်နောက်တစ်ခုကကြာတော့ခုနလိုမျိုးဟိုကတော့ AYA bank နေပြီးတော့တခြား KBZ bank ကို transfer လုပ်တာလို့ဒါမျိုးလေးရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးနောက်ကျတော့အဲ့လိုမျိုးဟာလေးတွေမှာလောက်ကုန်တဲ့အခါမှာ bank ကနေပြီးတော့ bank charge ကလေးတွေလုပ်ထားတာလေးရှိတယ်ပေါ့အဲ့တော့အမတို့က statement တွေကိုကြည့်ပြီးတော့ bank charge ကလေးတွေလုပ်ပေးရမယ်နောက်ချက်ကကြာတော့ bank နဲ့ပတ်သက်တဲ့လောက်ကုန်တဲ့အခါမှာပေါ့နော်တခါလေးကြာလို့ရှိရင်အဲ့ bank charge တွေကมันบันเนี่ยနေပြီးတော့ကိုကို inform မလုပ်ဘူးပေါ့เนาะလှမ်းမပြောဘူးဆိုလို့ရှင်အမတို့ကဒီ bank charge တွေသူတို့ကိုရဲ့ကိုအတွက်ကို charge လုပ်ထားတဲ့ဟာတွေပေါ့เนาะများသောဖြင့်ဒီဟိုပါလေးကတော့မြန်မာငွေ transfer မြန်မာငွေ deposit လုပ်တာတို့ကတော့များသောဖြင့်မယူပါဘူးပေါ့เนาะဒါပေမဲ့လို့တစ်ခါတလေကြာလို့ရှင်ကိုရဲ့ဟိုဟိုပါပေါ့เนาะ USD ပေါ့ဒေါ်လာအကောင့်ကနေပြီးတော့ transfer လုပ်တာတို့အဲဒါမို့လို့ရှင်ကိုအကောင့်ကနေပြီးတော့ဟိုတခြားသူကိုပေးတာတို့ဘာလို့အဲ့ဒါမျိုး transfer လုပ်တာတို့တစ်ခါတလေပေါ့နော်ဟိုဒေါ်လာအကောင့်ဆိုလို့ရှိရင်တော့ charge လုပ်တယ်မြန်မာငွေအကောင့်ဆိုရင်တော့ charge မလုပ်ပါဘူးအဲ့တော့အဲ့လိုမျိုး charge လုပ်တဲ့အခါကျလို့ရှိရင်တစ်ခါတလေကိုမတိလိုက်တဲ့ transaction တွေလည်းရှိတတ်တယ်ပေါ့နော်အဲ့လိုရှိတဲ့အခါကျလို့ရှိရင် bank နဲ့ပတ်သက်လို့ရှိရင်လောက်ကုန်ပြီဆိုတာနဲ့ကိုက bank statement တောင်းမှာ bank statement သွားပြီးတော့ထုတ်ရတယ်ပေါ့နော်အဲဒီအခုနောက်ပိုင်းတော့ online banking တွေပေါ်လာတဲ့အတွက်ကိုကကိုယ့်ကုမ္ပဏီကနေပြီးတော့ဒီ account တွေကိုဖွင့်ထားတယ်ဖွင့်ထားပြီးပြီဆိုလို့ရှိရင်အမတို့ကဒီ bank ကိုအမြဲမသွားဘူးပေါ့နော် online banking နဲ့သုံးမယ်ဆိုလို့ရှိရင်သူတို့ကနေပြီးတော့ကုမ္ပဏီ director ရဲ့သူတို့လိုအပ်တဲ့စာရွက်စာတမ်းတွေတောင်းတယ်ပေါ့နော်ဒီအမတို့ဒီဒိုက်ကာနေပြီးတော့စာရွက်စာတမ်းတွေတောင်းပြီးတော့ account တွေဖွင့်လို့ရတယ်ပြီးလို့ရှိရင် online banking သုံးလို့ရတယ်ပေါ့နော်ကိုယ့်အကောင့်နဲ့အကောင့်ရဲ့အဲဒီ ID တို့ဘာလို့နဲ့ကိုဝင်ပြီးတော့ transfer လုပ်တာတို့ဘာလို့အစားအကောင့်လုပ်လို့ရတယ်အဲ့လိုဟာတွေမှာဆိုလို့ရှိရင်တော့ daily transaction တွေကိုအများနဲ့ကိုဝင်ကြည့်လိုက်တာနဲ့တန်းတွေ့တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ဆိုရင်တော့အမတို့က bank မှာ bank statement ထုတ်ရတယ်ပေါ့နော်လာကုန်ပြီဆိုရင် bank statement ထုတ်တယ်ထုတ်ပြီးတဲ့အခါကျလို့ရှိရင် bank နဲ့ပတ်သက်လို့ကိုမသိလိုက်တဲ့ charges တွေပါနေတယ်ကိုရဲ့ဘဏ်ကိုရဲ့အကောင့်မှာရှိတဲ့ bank balance နဲ့အဲဒီဘဏ်ကထွက်လာတဲ့ bank balance နဲ့မကိုက်ဘူးဆိုလို့ရှိရင်အားလုံးကြည့်ကြတဲ့အတိုင်း bank reconcile လုပ်ရတယ်ပေါ့နော် bank reconcile လုပ်တယ်ဆိုတာကလည်းအရင်မခက်ပါဘူးကဲပြီးတော့ကိုရဲ့ဘဏ်နဲ့ကိုအကောင့်ထဲမှာမရှိတဲ့ဘဏ်က statement မှာရှိနေပြီးတော့ကိုအကောင့်ထဲမှာမရှိသေးဘူးဆိုလို့ရှိရင်အဲ့ဒီလာကုန်မှာအဲ့ဒီဟာတွေကိုကိုကချတယ်ကြိုက်ပေးရတယ်ပေါ့နော်ဥပမာ bank charge ဆိုလို့ရှိရင်နောက်ဆုံး ATM သူ bank ရဲ့နောက်ဆုံးตัวတော့ဘန်ကတော့လလဲလောက်မှာဖြတ်ဖြတ်သွားမှာပေါ့เนาะဒါပေမဲ့ကိုကတော့ကိုတိလိုက်တာလကုံဖြစ်တယ်ဆိုလို့ရှိရင်လည်းလကုံရက်နဲ့ပေါ့เนาะ30ရက်ဆိုရင်လည်း30ရက်တလာပိုင်းနဲ့အဲဘန်ချာချက်ဆိုပြီးတော့လုပ်ပြီးတော့သူ့ရဲ့ဘန်ကကြတော့ငွေရကြတော့ကိုရဲ့ cash account နဲ့ထွက်တာမဟုတ်ဘဲနဲ့သူကဘယ် account နဲ့လဲထွက်တာလဲဆိုရင်သူ့ရဲ့ဘန်ပေါ့ AY ဆို AY ဘန်နဲ့ထွက်တာဆိုတော့အဲ့တော့ဒီအဲလကုံပြီဆိုတာနဲ့တပြန်တည်းတဲ့ဘန်ချာချက်ဘန်ချာချက်ကို expand အနေနဲ့ရိုက်ပြီးတော့အထွက်ကိုကြတော့သူ့ရဲ့သက်ဆိုင်ရာဘန်ကနေထွက်ပေးရမှာပေါ့အဲ့လိုဟာလေးလုပ်ရမှာပေါ့နော်ဒါမဲ့အမကတော့ဒီအကောင့်မှာတော့အဲ့ဒါလေးမပါအောင်မပါတဲ့ခါကျတော့ဟိုအမဒါကိုမလုပ်ပြတော့ဘူးပေါ့နော်ဒါလေးကိုတော့ဟို knowledge အနေနဲ့ပဲမှတ်ထားလိုက်ပေါ့အဲ့တော့နောက်တစ်ခါဘာလေးရှိလဲဆိုတော့တစ်ခါတလေကြာလို့ရှိရင်ကိုကဒါတော့ဒီ level 3တွေမှာလည်းတင်ပူးပြီးသားပါတစ်ခါကြာရင်ကိုက customer တယောက်ကိုငွေ supplier တယောက်ကိုငွေပေးတယ်ပေါ့နော်ငွေပေးလိုက်တယ်သူ့ကိုပေးဖို့အတွက်ကို okay ငါတို့သူ့ကိုအကျွေးပေးဖို့ရှိရဲ့30ရောချက်လက်မှတ်ဆိုပြီးအမတို့ကရေးပေးလိုက်တယ်ရေးပေးလိုက်တဲ့အခါကျတော့အမတို့ရဲ့ cash account မှာပေါ့နော်ဒီ cash ဆိုတာချက်လက်မှတ်ဖြစ်တဲ့အတွက် cashand bank ဆိုတာ bank account မှာပေါ့နော်အမတို့ဒီ company မှာအမတို့ကိုယ်တိုင်ဆွဲထားတဲ့ bank account မှာကြာတော့အဲခုနပြောတဲ့သိန်းဘယ်လောက်လဲသိန်း30လောက်မသိသိန်း30ကကြာတော့အမတို့ဆွဲထားတဲ့ bank account မှာထွက်သွားပြီဒါပေမဲ့လို့ဒီလောက်ကုန်တဲ့အခါကျတော့ကြိလိုက်တော့ supplier ကအဲ့ဒီချက်ကိုတွားပြီးတော့ငွေမထုတ်သေးဘူးပေါ့နော်ငွေမထုတ်သေးတဲ့အခါကျတော့ဒီသူတို့ရဲ့ဘက်ဟွာမှာကျတော့ငွေရမထွက်သေးဘူးပေါ့နော်ဒါပေမဲ့လို့
อะไรอยู่ไรอะไรหุ่ยมาถอดตัวหุ่ยหาตัวบีมาถอดตัวสุดแพงเนี่ยแพงโง่รู้อามาโรว่าตัวบีเราเปลี่ยนลมยาวปะน้องหุ่ยมาถอดตีเราเปลี่ยนลมยาวผู้ท้าแล้วก็ไซน์นี่เนี่ยจ่าท้าบีเหรอเอาเด็กแพงเก่าเนี่ยกูเก่าเนี่ยติงต้องเสียกว่านี่เลยถ้าเป็นแม่ลูกกูที่อันนี้ชิลล์ไล่เด็กเช็คก็ซัพพลายเออร์ตัวมาถอดตัวที่ลมยาวแพงสเต็มแพงเก่าแล้วก็แล้วก็ไซน์เลเชื่อสเต็มแม่ลิสเวียบีเรากูท้ายาแม่ปะน้องเอาบีเอลูรีไปท้าแม่เปลี่ยนลมยาวปะถ้าแม่แพงอ่ะถอดตัวบีเรากูเอ๊ะแก๊สมาထွက်တာတွေကြတော့အမတို့ကလောက်ကုန်ပြီဆိုလို့ရှိရင်အဲ့ဒါကို expense ဆိုရင်လည်း expense ရိုက်ပေးရမယ်အဲ့လိုမျိုးလေးအကုန်လုပ်ပေးရမယ်ပေါ့နော်အဲ့ဒါမျိုးလေးတွေလည်းရှိတတ်တယ်ပေါ့အဲ့တော့ဟိုဒါကတော့ brand reconcile မှာဒီသူ့ရဲ့ဟို disconnect ချက်တို့တည်ရမှာတခါကြလို့ရှိရင်အမတို့ကနေပြီးတော့အဲမိကရေကတွေကိုဟိုဘန်ကိုပေးခိုင်းတာအဲ့ဒါမျိုးတွေရှိတယ်ပေါ့နော် statement order လို့ပါလို့အဲ့ဒါမျိုးတွေရှိတယ်ပေါ့အဲ့ဒါမျိုးတွေကြတော့လည်းဘန်ကပေးသွားပြီဒါပေမဲ့ကိုယ့်ရဲ့ကိုယ်ကမတိလိုက်တဲ့ခါကြတော့ကိုယ့် account ထဲမှာမရှိသေးဘူးပေါ့အဲ့ကြလို့ရှိရင်လည်းအမတို့ကအဲ expense ထည့်ရမယ်ပေါ့နော်ဘန်ကပေးသွားတဲ့ဟိုဟာနဲ့ပေါ့နော်လောက်ကုန်ကတည်ရဆိုပြီးလောက်ကုန်နဲ့ဒိန်းနဲ့ထည့်မယ်ပြီးလို့ရှိရင် distribution မှာတော့ဘန်ကတော့ဘယ်ရက်ကနေထွက်သွားတယ်ပေါ့နော်အဲ့လိုပုံစံမျိုးလေးမှတော့လုံးဝမယ်ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဘန်နဲ့ပတ်သက်လို့ဒါလေးတော်တော်များလေးလည်းအမပြောပြလိုက်ပြီပေါ့နော်ဒါဆိုလို့ရှိရင်ဒီဘန်နဲ့ပတ်သက်လို့ expand မဟုတ်တဲ့အတွက်အမကသူ့ရဲ့ ledger account တွေပါရေးသွားကြရမလို့ဒါပေမဲ့ဒီဟာကဒီ AYA ဆိုတာဒါသူ့ရဲ့ ledger account ပေါ့ပုံမှန်ဆိုလို့ရှိရင်တော့အမကဒီမှာပေါင်းမဆွဲဘဲနဲ့ AYA bank ဆိုပြီးဒီမှာဒေတာ account တစ်ခုဟိုဘာနော် individual account တစ်ခုထောင်ရမှာပေါ့နော်ဒါပေမဲ့ဒီမှာကျတော့ဒီလိုဒီဘက်မှာငွေထွက်သွားပြီးတော့ဒီဘက်မှာငွေဝင်နေဆိုတော့ဟာလေးကိုမြင်စေချင်လို့အမကဒီမှာပေါင်းပြီးဆွဲလိုက်တယ်ပေါ့နော်ဒါလေးကတော့အဲ cash USD ပေါ့ cash USD တွေပါရှိလို့ရှင်လည်းဒီမှာ USD account ပေါ့နော်အဲဒီမှာ AYA account ပေါ့တခါကျလို့ရှင်ဟိုပါပေါ့ဒါဆိုလို့ရှင် AYA USD ပေါ့နော် community တွေဆိုများတော့ပြန်လို့ company တစ်ခုမှာ USD တွေဟိုပေါ့ foreign investment ဆိုလို့ရှိရင်အများသားဖြင့် USD account တော့ရှိကြတာပဲဆိုတော့ bank account တကူမှာ USD account လေးဖွင့်ထားတာမျိုးလည်းရှိရယ်ပေါ့နော်အဲအဲဒါကြောင့်မို့ဒီမှာအမကတော့ဒီမှာ AY cash USD cash MMK cash USD AY MMK နဲ့ AY USD ဆိုပြီးအမဒီဟာလေးလုတ်ပေးထားတယ်ပေါ့နော်ဟုတ်ပြီအဲဒါဆိုလို့ရှိရင်အမတို့က bank နဲ့ပတ်သက်တဲ့ဒါလေးပြီးသွားပြီပေါ့နော်အပြင်နောက်တစ်ခုကကြာတော့ short term loan ပေါ့သူကပတ်စံဟိုမှာဖြစ်တော့ short term loan အနေနဲ့အဲဒီဟာလေးငွေချိလိုက်တယ်ပေါ့နော်ဘယ်သူရှိရလဲဆိုရင်ဦးမြစီရပေါ့နော်အဒါကတော့ဟိုကပေါ့စီဟိုစီနီယာတွေအတွက်လည်းဒါက general knowledge အနေနဲ့အမှဒါလေးကိုတစ်ချက်ပြောချင်တယ်ပေါ့နော်အဲအဲ့လိုပြောရင်တော့ရှုပ်သွားမလားတော့မသိဘူးပေါ့နော်ဒါပေမဲ့အဟို general knowledge ပေါ့နော်သိထားဖို့လိုတယ်ပေါ့နော်ဒါပေမဲ့အခုကတော့ဟိုလုပ်ငန်းအသေးတွေကတော့ဒီလိုပါပဲဟိုလူရှိကအာကိုဒီငွေလိုလို့ရှိရင်ငွေဆွဲလိုက်ကြတာပဲစာချုပ်ဆိုတာပုံမှန်စာချုပ်လောက်ပဲရှိရယ်ပေါ့နော်တကယ်လုပ်ငန်းကြီးတွေပေါ့ဥမာပေါ့ SAS ဆိုလုံမျိုး SAS ဆိုတာနိုင်ငံခြား investment တွေပေါ့နော်အဲ့လိုမျိုးတွေကြတော့သူကဟိုပါပေါ့အဲဒီသူတို့ကိုသူတို့ဟန်သူတို့ဒီ report တွေကိုခွန်ရုံးကိုတင်ရတဲ့ဟာရှိရယ်သူတို့ကသူတို့တင်ရတာပေါ့နော်အဲ့လိုဟာမျိုးတွေဆိုလို့ရှိရင်တော့ဒါကဘာလို့ရမလဲဆိုတော့သူ့ရဲ့ rule ရာလုံးဖြစ်ပါဖြစ်ချီးတယ်ဆိုလို့ရှိရင်စာချုပ်ရှိရမယ်စာချုပ်မှာဒီ amount ပေါ့300စာချုပ်ဆိုရင်300စာချုပ်အဲ့ဒီဟာကိုမားတို့ကဘာလို့ပြရမလဲဆိုရင်အဲတရက်ပေါ့နော်တရက်အတွင်းပေါ့နော်ဒီနေ့သုံးမဟုတ်မလဲဒီနေ့စာချုပ်ချုပ်ရင်မနေ့ပြန်သွားပြီးတော့အဲဒီဟိုမှာပေါ့တစိကောင်းခွန်သွားဆောင်ရတယ်ပေါ့နော်သူ့ရဲ့စာချုပ်မှာတစိကောင်းခွန်ဆောင်ပေးရတယ်ပေါ့နော်တစိကောင်းခွန်ဆောင်ပေးရတယ်နောက်ချက်ကကြာတော့အဲ့ဒီတစိကောင်းခွန်ဆောင်ပြီးတော့သူကအဲဟိုပါဒီဟာကိုတစိကောင်းခွန်ဆောင်ပြီးမှပေါ့နော်ဒီဟာကိုတစိကောင်းခွန်ဆောင်ပြီးမှသူကအမတို့ဒီလူကဒီဥညာချီးရဲဆိုရင်သူကဥညာကိုဘာလိုက်မှာလဲဆိုလို့ရှိရင်အဲဟိုပါဒီ income tax line မှာပေါ့နော်ဟုတ်ပြီအဲဆိုလို့ရှိရင်အမတို့ကချီးရဲဆိုလို့ရှိရင်အစိုးရအခွန်ရောင်းတွေကိုအဲ့ချီးရဲဟာဒီတကယ်ပြမယ်အခွန်ဒီမှာပေါ့အတိုးတွေပေးရမယ်အဲ့အတိုးတွေကိုလည်း expense မှာနှုတ်ခွင့်ရှိဖို့ဆိုလို့ရှိရင်ဒီအတိုးဒီဟာတွေကစာချုပ်စာတမ်းတရားရှိရမယ်စာချုပ်စာတမ်းကအဲသူကဒီတစိကောင်းခွန်ဆောင်ထားတာဖြစ်ရမယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်ပြရမယ်ဒါက just knowledge ပေါ့နော်ဟိုအဲ knowledge အနေနဲ့တစ်ချက်ပြောလိုက်တာပေါ့နော်ဒါပေမဲ့ဒီမှာတော့အမကဒီဟာကို transition သွင်းမယ်ပေါ့နော်သွင်းမယ်ဆိုတော့အဲ့ဒါဆိုလို့ရှိရင်ကျမတို့ကဥညာရှိရနေပြီးတော့
รูปปั้นเนี่ยเราเนี่ยในยาไก่น้องเนี่ยมาลูกอ่ะเราตัวไม่ยอมเลยสูเสียว่าติงตงยาตุเสียชีไรดอที่มาเกชมาติงตงยาเดบิวเวนมาเลยปะถ้าสูเสียตัวเย่ช็อตแดงลงมามาลูกอ่ะเครดิตติงตงยาใหญ่ๆมาปะเนาะอาสูเสียมาการทารีโอคูไลเม่ปะก็ไปคูไลเม่พี่รอตัวเย่ช็อตแดงลงก้าวมาลูกตัวเม่ปะเนาะช็อตแดงลงshot down long ဆိုရင်ဘယ်နာမည်ရှိမလဲ get transportation မန်ထားတဲ့ဦးတင်အော်ဒီမှာ okay အဲ့ဒီမှာ shot down long လေးရှိမယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အမကဒီနာလေးမှာဒီလိုလေးခဲလိုက်မယ်ဒါလေးကို copy ပြီးတော့ဒီမှာထည့်မယ်နော် shot down long နော် shot down long ဥညာစီကနေပြီးတော့ description ကဒါလေးပေါ့နော် reference ကတော့ဒါလေးပေါ့နော်အဲဆိုလို့ရှိရင်မှာ cash မှာငွေဝင်ထားတာဖြစ်တဲ့အတွက်ဒီ account မှာသူရဲ့သက်ဆိုင်ရာ account မှာ sorry သက်ဆိုင်ရာ account မှာ cash မှာငွေဝင်ထားတာ debit ဆိုတော့သူရဲ့သက်ဆိုင်ရာ account မှာ credit ပေါ့ဒါရှင်းရှင်းလေးပါလုံးနေဆိုကိုပေးရမယ်ဆိုရင်သူက credit ပဲလေအဲ့တော့ဒါဆိုလို့ရှိရင် debit entry ဒီမှာပြည့်သွားပြီပေါ့နော် debit entry ဒီမှာပြီးသွားပြီဟုတ်ပြီအဲ့ဒါဆိုလို့ရှိရင်နောက်မှပေါ့နော်ဒီလောက်ကုန်ပြီဆိုတော့မတို့အတိုးတွဲရမှာရှိရပေါ့အဲ့ဒါတွေကတော့မတို့ပြီးမှပြန်ကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဟိုဟာအဲဒီ cash and bank မှာလုံးကိစ္စပြီးသွားပြီပေါ့နော် debit entry ပြည့်သွားပြီပေါ့ဒီမှာ cash မှာdebit နဲ့ short term loan မှာ credit နဲ့ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဒါလေးပြီးသွားပြီနောက်တစ်ခုကကြတော့ sales income okay sales income ပစ္စည်းရောင်းပြီเนาะအမားတို့ကပစ္စည်းရောင်းပြီရောင်းပြီဆိုလို့ရှိရင် sales ပေါ့เนาะ sales income sales ဆိုလို့ရှိရင်ဒီမှာသူ့ရဲ့ဘာတွေရှိမလဲဆိုရင် invoice number ပါမယ်ပေါ့အမားတို့ကတကယ်တော့ဒီနေရာလေးမှာinvoice number ကလေးတွေကို description မှာပေါ့เนาะ invoice number ကလေးတွေတကယ်တော့သူထည့်ပေးရမှာပေါ့เนาะဒီကောင်လေးတွေဆိုလို့ရှိရင်MV number ပါပေါ့အမားတို့ company ကပေးအခုဆိုရင်ဒါအခုမှစရောင်းနေဖြစ်တဲ့အတွက်ပေါ့เนาะအမားတို့ဆိုရင်ဘယ်လိုလေးရေးမလဲဆိုလို့ရှင်ထားပါတော့အဲ001ပေါ့เนาะ001တို့တွေကြောင့်လည်းဘယ်လိုလေးထည့်လဲဆိုလို့ရှင်ထားပါတော့သူကအဲ20နှစ်ကိုသူရည်စုလိုက်တယ်တလမိုင်းဖြစ်တဲ့01ပြီးလို့ရှင်001ဒီလိုပုံစံမျိုးလေးပေါ့เนาะအဲ့လိုမျိုးလေးသူတို့ရေးတယ်ပေါ့အာဒီအောက်ကဟာကြတော့ตัวบลาวเลยဆိုလို့ရှင့်002ပေါ့အမျိုးလေးသူရေးထားမှာပေါ့เนาะဒီကတော့ငွေဝင်ပြီဆိုရင် bank account အတွက်ငွေဝင်တယ်ဆိုတော့ဒါတော့ရေးကိုရေးရမှာပေါ့เนาะအဲ့ဆိုလို့ရှင့် sales ကဘလောက်လဲဆိုလို့ရှင့်အလုံး80တပေါင်းခွဲနဲ့အလုံး80ရောင်းတဲ့အတွက်အမားတို့က sales account ကိုတွားမှာပေါ့เนาะအမားကဒီမှာဒီနှစ်ခုကိုတွင်းမှာပေါ့เนาะဒီနှစ်ခုကိုတွင်းမှာဆိုတော့12ရက်နဲ့13ရက်နဲ့ sales မှာပေါ့เนาะအဲ့ဆိုအမဒါလေးကိုယူလိုက်မယ်ပေါ့နော်။ဒါဆိုလို့ရှင် sales ကိုတွားမယ်။အဲ့ဒီနှစ်ခုလေးကိုတွဲမယ်ပေါ့နော်။ဟုတ်ပြီ။အဲ invoice number ကကြတော့အမဒီနာဒီခုနောက်ကအဲဒီဟာလေးပေါ့နော်။ဒီ invoice number ဆိုရင်ဒီ number ကလေးပဲထည့်မယ်ပေါ့။ဒါလေးနဲ့ sorry ကောင်က control 1 test net က my number အောက်က my number က2ပေါ့နော်အဲ customer name ကကြတော့အဲဒီသူ့ကိုဒီမှာရေးထားတယ် system က customer name ဘယ်သူပါလဲအဲဆိုရင်မ customer name ကိုဒီမှာထည့်ထားအောင်ထင်တယ်အဲဆိုရင်ဒါလေးကို link လုပ်ပြီးတော့ home လေးကိုပြန်သွားလိုက်မယ်ပေါ့နော်ဒီကောင် home ကဟုတ် sales ပေါ့နော် sales မှာအော်ဒီမှာ cash and bank မှာဒီကောင်လေးပေါ့နော်အမဒီမှာတစ်ခုလို့သွားတာကအဲ MI number တော့သူကပါတယ်ကွာဒါပေမဲ့ဒီ capital ဒီ cash မှာတော့ဒီ cash book မှာတော့ MI number ပါတယ်အဲဒီမှာလဲ MI number လေးတကယ်တော့ထည့်ပေးရမှာပေါ့နော်ဒီမှာ sales sales မှာဥစိန်နဲ့ .a ပေါ့အဲ့တော့အမတို့ကအခုဒါလေးဆိုလို့ရှိရင်မပါဘူးဆိုလို့ရှိရင်တကယ်တော့invoice number ရေ customer ဥစိန်ဆိုဒီမှာဒါလေးတော့ထည့်ပေးရမှာပေါ့เนาะဒါလေးရှိမယ် invoice number ဆက်စရောငါပါလေးဆိုရင်20031ပေါ့เนาะဒီကောင်ကကြတော့ .a ပေါ့เนาะဒါလေးတွေအမတို့ invoice တွေမှာလည်းဒီဟာလေးတွေပါရဲ့အတွက်ဒီဟိုဟာကဟိုဒီတော့သူ့ချီကို cash ကိုအရင်သွားမှာမဟုတ် same white တွေအမတို့ကတန်းပြီးတော့ဟုတ်ပါဘူးအမတို့ရှိရင်ရောက်လာပါတော့အမတို့ကအဲ့ကလေးက sales မှာဆိုစားပါတော့ဒီ
โอ้เซฟอะเคาท์มามาตะคายเออิมเมจเนมเบอร์ดิแท้ถามาแท้ถามพี่ได้อะคาจามาแคชอนีเนี่ยงวยยาไปสัวอะน่ะเนี่ยเปลี่ยนฉีดาบ่เนาะไอ้ลูกปองแซมนี่ตั้วถามาบ่โอเคแล้วส่วนดีกองก็ดูบ่เนาะเนาะดีกองก็จ้าแล้วดอเอบ่ไอ้ลูกเนี่ยเลยบ่อ่ะส่วนเช่นดีกองนี้ก็ดอเอก็ดอเอเนี่ยอุ้เซ็งเนี่ยบ่เนาะอธิบายนี้ยาวไปบ่แล้วเซสกูตัวเมเซสกูตัวเมเซสกูตัวเดียวดินะคูแท้เมปะเนาะดินะคูแท้เมอ๋อ sorry ดีมาดีหัวกูแท้เสียมโลปะเนาะอุ้ยเซ็ตเตสต์มาเนี่ยแม่แท้มาเนาะเอออาสมมุติอมองก็จ้าတော့ตู้ก็จ้าတော့เซลส์ก็จ้าတော့ตู้ก็တော့ဟောပေါ့ဒီ debit credit debit credit ဆိုတာတခါကြည့်ရလို့ရှိရင် sales return နေတော့ရှိရဒါပေမဲ့ရှိပင်မဲ့လို့ sales to purchase to ကจ้าတော့တကယ်တော့တစ်ကောင်နဲ့ပဲထားတာများတယ်ပေါ့เนาะတကယ်လို့ return ရှိရင်တော့ဒီထဲထဲမှာလာနှုတ်လိုက်ရင်လည်းရတယ်ပေါ့เนาะဒါပေမဲ့ return account ကိုအမားတို့က profit and loss ဆွဲတဲ့အခါမှာ sales return ဆိုပြီးတော့အဲဒီအမားတို့က cost ဟို sales ရယ် sales return ဆိုပြီးတော့ဒီလိုမျိုးပေါ့ profit and loss မှာဟိုအပေါ်မှာရှိရင်မှာ sales ရှိမယ် sales ရှိမယ်ပြီးလို့ရှိရင် sales return အနေနဲ့ဟောပေါ့နော်ဒီလိုမျိုးနှုတ်ပေးလိုက်ရင်လည်းဒီလိုမျိုးဒါလေးကိုပေါ့နော် sales return အနေနဲ့ဒီလိုမျိုးလေးနှုတ်ပြီးတော့မှာ net sales ဆိုပြီးပြရမယ်ဆိုလဲရတယ်ပေါ့နော်ဒါကြောင့်မလို့အမားကဒါလေးကိုတော့ဒီအတိုင်းလေးပဲဒီတစ်ကောင်လေးပဲထားလိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီနှစ်ခုကကြာတော့အမောင်လေးပဲထားမယ်ပေါ့နော်အဲဒါဆိုရင်အမကဒါနည်းနည်းလေးအမကဘာဖြစ်နေလဲဆိုတော့ဟိုပါပေါ့ဒီတစ်ကောင်ချင်းစီဆွဲတော့လေ format တွေကဟိုခုလှထားရင်ကောင်းလားလေလှထားရင်ကောင်းမလားဒါမျိုးတွေပေါ့အမတို့ကကြာတော့ဟိုအရင်တော့အမဆွဲနေကြဆိုတာအများသားပဲဟိုဒီ software တွေပေါ့နော်စလုပ်ကြတဲ့က software တွေ깟ရတာများတယ်ပေါ့နော်ဟိုကအမစပြီးတော့ CA စဖြစ်တော့ကလေအမက P3 နဲ့ P3 ခံရလာများတဲ့ခါကျတော့ဒါမျိုးကတကယ်တော့တစ်ခါမှတော့အမမဆွဲဘူးဒါပေမဲ့လို့ဒီနားလဲအောင်လို့ပေါ့နော်ဒီဟာလေးတွေနားလဲအောင်လို့အမဒါဒီပုံစံလေးဆွဲပြလိုက်တာပေါ့နော်ဒါဆို save purchase ဆိုလို့ရှိရင်လည်း purchase ကိုဆိုလို့ရှိရင်လည်းသူကအဲတကယ်တော့ဒီ purchase ကကြတော့ဟိုပါပေါ့အဲဒီဟိုလေးလုတ်ပေးရမှာပေါ့နော်ဒီပုံစံလေးမဟုတ်ဒါ purchase account ဆိုပေမဲ့လို့တကယ်ဆိုရင် invoice number လေးနဲ့ဒီမှာ supplier name ပေါ့အဲပြီးတော့ဒီနေရာလေးကဘာလဲဆိုရင်ဒီကောင်ကလည်းတက်ပေးမဟုတ်ဘူးပေါ့နော်ဒီဟာလေးကိုဒီလိုလေးပြောင်းလိုက်မယ်အမောင်ဆိုတော့ဒါဆို return ကိုအမ return ကိုဒီမှာမထည့်တော့ပေါ့နော် return မထည့်တော့ပဲနဲ့ return ကိုတိတက်အကောင့်နဲ့အမသွားမယ်ပေါ့နော်တိတက်အကောင့်နဲ့အဲလို့ဒီဟာကို debit credit ရိုက်ပြီးတော့ return ထားလို့ရှိရင်လည်းရတယ်နော်အဲကြလို့ရှိရင် save return နေဒီထဲထည့်လိုက်လို့ရှိရင်သူကဒါက net save ဖြစ်သွားမှာပေါ့နော်ဒါပေမဲ့အမ save return ကို account ကိုထပ်ပြီးတော့ဖွင့်ပြီးပြချင်လို့ပြချင်လို့အမဒါကိုဒီလိုပြင်လိုက်တာပေါ့နော်ဒါဆိုလို့ရှိရင်အမတို့ရဲ့ supplier name ကဘယ်သူလဲဆိုလို့ရှိရင် supplier name ကဘယ်သူပါလဲ supplier name ကဒီမှာလဲ name လေးတွေပါမှာပေါ့နော်အမ school လိုက်တဲ့ချိန်မှာ Diamond Company Limited ပေါ့နော် supplier name က Diamond Company Limited ဆိုလို့ရှိရင် sis apaches အဲဒီလိုမျိုးပြတာနဲ့ရှုပ်သွားမလားမသိနော်ဟိုရှုပ်မယ်ဆိုလို့ရှိရင်အမ live တစ်ခုခုပေါ့နော်ဒီဟို live တစ်ခုခုလုပ်ပြီးတော့အမဒီဟိုလေးတွေပြောပြပေးမယ်ပေါ့နော်ဒါအမတို့ရဲ့ email number နဲ့ subscribe ဒီလိုပုံစံမျိုးလေးသွားမယ်ပေါ့နော်ဒါကတော့ဒီလိုပုံစံလေးဟုတ်ပြီအဲ့ဒါဆိုလို့ရှိရင်အမကခုနက sales ပေါ့နော် sales ကို sales ကိုဟိုဖြစ်လိုက်တယ် sales ဟုတ်တယ် sales ကပဲဟုတ်ဒီမှာဟုတ်ပြီအဲ့ဒါဆိုလို့ရှိရင် sales မှာဒီလိုပုံစံမျိုးလေးပေါ့နော်ဒါကတော့တစ်လစာရောင်းတဲ့ sales ကဒီမှာတူတယ်နည်းနဲ့ထပ်သွားမယ် return ကကြတော့ sales return အကောင့်အမကထပ်ပြီးတော့ဖွင့်လိုက်မယ်ပေါ့နော် save ပြီးလို့ရှိရင်ဒီမှာ return save return ဆိုပြီးအမကအဲ့နေရာလေးမှာပဲ save နဲ့ကပ်ရက်ကလေးပဲ save return လေးထည့်လိုက်မယ်ပေါ့ဒါပေမဲ့ဒီအကောင့်ထဲမှာတော့အမက save return ကိုမပြထားအောင်မပါဘူးပေါ့နော်ဟိုအမကဟိုဖြစ်လို့ရှိရင်တော့ transition တစ်ချောင်းသွင်းပြီးတော့ save return အနေနဲ့
ถ้ารู้ปงใจไม่รู้หรือยังเนาะแต่แกรู้ซีเรียสแต่ว่าที่เทมาซีสเทมาเทมาส่วนสุดๆมาเปียดตัวที่มาเทไปที่มาเครดิตบอร์ดซีสไปเดี๋ยวตัวเครดิตมาไปเทียมาเลยเนาะเรื่องนั้นสูงสุดเทไปพิจารณาบ่ไอ้ลูกมือเล็กๆพิจารณาเลยปีนป้าเชื่อสูงสุดเลยไอ้ลูกแบบป้าเชื่อเรื่องนั้นใช่ไหมบ่ป้าเชื่อเรื่องนั้นใช่ขึ้นมาเลยซีสกับซีเรียสซีเรียสเดี๋ยวซีสเรื่องนั้นบ่เนาะซีเรียสงาล้อๆเจ็ดที่มามันชิวมาที่มาทุกอย่างเลยเพราะนั่นจะจำมาว่าเที่ยวมาสุดแล้ว purchase return ส่วนดาลีก็ right click ในปีอ๋อ purchase อันนั้นมาขนาดท่าเลยไหมเพราะนั่นสูตรที่ที่ purchase ดาลีส่วน purchase return บ่ return โอเค purchase return ลงท่าที่ปีที่มาเลย purchase return เท่าไหร่ไหมปีนี้ purchase return มันสี่เดียวกันเนาะโอเคล่ะทีนี้คุณเลี้ยวมาเทเทท่าเลยไหมเพราะนั่นส่วน purchase เนี่ย purchase return บ่เราห้องเนี่ยตัวเบียร์เล่นอยู่ไหนไหมเล่นงานอยู่ท่าบ้านห้องเนี่ยตัวเบียร์เล่นอยู่ไหนไหมปีลุชิ่งตีปาชิสสำหรับปาชิสอามาอามากะห้องเนี่ยตัวเบียร์เล่นไหมสำหรับปาชิสปาชิสที่อาปาชิสเรตเตปาชิสเรตเตอยากละปาชิสเรตเตพอเดี๋ยวอยากสำหรับเชื่อมาที่อยากเลยมาอากาศตะกุอินเสิร์ตลงไหนไหมปาชิสเรตเตบ้านเนาะดีกว่าเรตเตอร์ปัจจุบันเราลงไลน์เมตุเล่นเชยแบบไรก์เล่นเนี่ยรัมูลงไลน์เมคุณน้องก็ปีกูราลูกยามาเล่นติดยันเชยไลน์เมตัวปัจจุบันที่เดียวด้วยตัวมาปัจจุบันนี้ไล่ชาไลน์เมปัจจุบันนี้ไล่ชาไลน์เมด้วยโอเคนั่นก็คือซีส์บ่เนาะซีส์อินแกมซีเอามาอามาก็ซีเรตันนี้เทไลน์เมบ่เนาะซีเรตันเทไลน์เมအဲ့ဆိုရင်စေရတန်လေးကိုမာကာ right click နဲ့ remove အရင်လုပ်လိုက်မယ်လုပ်ပြီးတော့ link ပြန်ချိန်လိုက်မယ်ချိန်ပြီးတော့စေရတန်လေးရှာလိုက်မယ်ပေါ့နော်စေရတန်ဘာပြီးစေရတန်တွေပေါ့အဲ့ဆိုစေရတန်ရောက်သွားပြီဒီစေရတန်ရလဲသူကဟို link ပြန်ချိန်မယ်ပေါ့နော်ဒီ home ကို link ပြန်ချိန်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှင်ဆေးရတန်ရဲ့ purchase return ရဲ့ကိုဘာဖြစ်လဲအမဒီမှာဟိုလုံးလိုက်ပြီเนาะအဲဆိုလို့ရှင်အခုက sales အနေနဲ့ပေါ့เนาะ invoice ဒီကောင်ကစစက sales ကစစပြောသူလို့ဒါကဟိုပေါ့ customer name လေးထပ်ပြန်ထည့်လိုက်အောင်မယ် sales ကဂျာတော့ဒီအလေးကိုအမကဟိုအလေးတွေလောက်ထားတယ်ပေါ့เนาะ sorry and home နဲ့ condition နဲ့ formatting တွေလောက်ထားတာပြုတ်လိုက်မယ် color တွေcolory ဝင်နေလို့တလိရို apply okay အဲ့ဒါဆိုလို့ရှိရင်ဒီမှာကအမကစေးဟောစေးကဘယ်ဒီဒီနှစ်ခုပြီပေါ့နော်ဥစိန်နဲ့ .a နဲ့ sys ပြီပေါ့တကူကဥစိန်တကူက .a မှာဒါလေးကို copy ယူလိုက်မယ်ယူပြီးတော့အမရဲ့ dashboard ထဲမှာဒါလေးပြန်ထည့်လိုက်မယ်ပေါ့နော်ဥစိန်နဲ့ .a ကိုဟောပြီးအဲ့ဒါဆို sys ကနောက်ကနောက်တကူ now transition သွားမယ်ပေါ့နော် now transition သွားမယ်ခါကြတော့သူကဘာလဲဆိုရင် printing and stationery ပေါ့ printing and stationery purchase stationery ကိုလိုက်တယ်ဒါလေးကကြတော့ဘယ်အကောင့်သွားမလဲဆိုရင် cash မှာသူကဘာလဲ credit နဲ့ credit ပေါ့နော်ထွက်သွားတယ်အဲ့တော့အမတို့ရဲ့ printing and stationery account မှာသူက debit ပေါ့နော်ဒါဆိုလို့ရှိရင် home ကိုသွားပြီးတော့ printing and stationery account ကိုအမရှာလိုက်မယ်နော်ရှာလိုက်ပြီးတော့ဒီမှာ debit အနေနဲ့အမတို့ကတွင်းမယ်ပေါ့နော်ဟုတ်ပြီအဲ့ဆိုအောက်မှာပဲခဏထားလိုက်မယ်ပေါ့နော်ဒီကောင်လေးကို copy ဆိုတော့ဒါဆိုလို့ရှိရင်နော် printing and stationery ဒီမှာ registration မှာဒါလေးရေးမယ်ပေါ့ purchase printing and stationery PV ကdan ပေါ့နော် 010 เนาะနောက်တစ်ခါ तू อ่ะ तू อ่ะ cash မှာ credit နဲ့ငွေထွက်သွားတာဖြစ်တဲ့အတွက် तू မဲ့ account မှာဗာလဲဆိုရင် debit နဲ့ debit နဲ့ပေါ့နော် expense နေဖြစ်တဲ့အတွက် debit နဲ့ account မှာအဲ့ဒါဆိုရင်ဒါက debit entry ပြည့်ပေါ့ debit entry ပြည့်မပြည့်ဆိုတာကတော့အမတို့ဟိုစပြင်ဒီ train ဆိုရင်သိရမှာပဲเนาะအဲ့ဆိုလို့ရှိရင်ဒီမှာ printing and stationery ကိုအမက link ကို phone ကိုတစ်ချက်ပြန်ပေးလာမှာပေါ့နော်ပြီးလို့ရှိရင်ဒီ printing and stationery ကိုလည်းအဲသူတောင်ရောက်သွားတယ်ပေါ့နော်ဟိုဘက်ကပြန်လင့်မချရသေးတာဟုတ်ပြီအဲ့ဒါဆိုလို့ရှိရင် cash and bank မှာဆိုလို့ရှိရင် purchase လုပ်ပေါ့ printing and stationery တစ်ခုပြီးသွားပြီပေါ့နော် debit entry ပြည့်သွားပြီပေါ့နော်နောက်တစ်ခါအမားတို့က water expense ပေါ့ water expense ဆိုပြီးအမားတို့ကဒီဒီဟိုပါပေါ့နော်ဒီရုံးမှာရေတောက်ဖို့ပေါ့ရေဝယ်တာပေါ့နော်ဒါဆိုလို့ရှိရင်လည်းဒါလည်းထုံးစံအတိုင်းပဲအဲဒီ
วัตถะเอสเปคเกสมาตัวบาลเลยสวยเครดิตเนี่ยลีรางวัตถะสรุปเจ้ามาเรียวัตถะวัตถะเอสเปคมาตัวเดบิลีรางตัวเรียมาประมาณทัศน์สรุปเช่นวัตถะเอสเปคมาเทิดทาร่าโอเคเช่นอาสรุปเช่นที่มาเดบิลว่าประมาณทัศน์เลี้ยวมาเทมเนี่ยที่ purchase วัตถะ description เลี้ยเทมเนี่ยไปเลือกเช่นปัจจัยนั้นว่า one เทมเนี่ยအပီလိုချင်းသူကလေးရောင်ပေါ့ဟိုမှာ cash မှာ cash မှာ credit ဖြစ်တဲ့အတွက်သူရကောင်မှာ debit လေးရောင်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုလို့ရှင်ဒါလေးဟောဖြစ်မယ်ဟောဒါလေးကိုလည်းဟိုဟာလေးကိုတွက်ချိတ်လိုက်မယ် home လေးကိုတွက်ချိတ်လိုက်မယ်ပေါ့နော်ဒီတော့ advanced exam လေးတင်ရ advanced exam နဲ့ဆိုတော့တော်တော်ကိုအဆင်ပြေမှာအရင်ညံနေပေါ့နော်ဒါကတော့နားလည်အောင်လို့ဒါမှဒါလေးကိုတေးချတကူတကလေးရှင်းပေးထားတာပေါ့နော်ဟုတ်ပြီနောက်တစ်ခါ sales ကဲ sales လာပြီပေါ့နော်အဲ့ sales ဆိုလို့ရှိရင်လည်း sales account ဒါသူ့ကိုရောင်းလဲဆိုတော့ဒီ16ရက်နေ့မှာ sales account ဆိုတော့ဒီအမရဲ့ cashbook ကိုရင်သွားကြည့်လိုက်မှာတကယ်တော့အမတို့ရှိမှာ sales invoice ကရှိနေမှာနော်တခါလဲကြည့်ပြီးတခါလဲတွင်းလိုက်လို့ရတယ်အခု16ရက်နေ့မှာဆိုဥစိန်ကို sales လုပ်လိုက်တာပေါ့ဥစိန်ကို sales လုပ်လိုက်တဲ့အတွက်အမဒီမှာဥစိန်နော်ဥစိန်ကိုရိုက်လိုက်မယ်ပြီးလို့ချင်း invoice number ကအမဒါခုနက2231331လောက်ထားတယ်ဆိုတော့ဒါ3333ပေါ့နော်3333တကယ်တော့ဒါလေးက3333ပေါ့နော်နောက်တစ်ခါ sales ရှိသေးလားခဏလေးမှဒီလိုလေးကြည့်လိုက်မယ် sales ဆိုရင်ဒီမှာက3331ဒီမှာ3332ဒီမှာ3333ပေါ့เนาะဒီမှာက .a တခါရိုက်လိုက်မယ်เนาะ .a inb 2231 3334ပေါ့เนาะနောက်တစ်ခါဒါနောက်တစ်ခါဒါက discount ပေးထားတာဆိုတော့ဒါကအဲနောက်တစ်ခုကကြာတော့ sales ပေါ့เนาะဒီကောင်ကကြာတော့ဘယ်လောက်လဲဆိုရင်3335ပေါ့เนาะအဲ့ဒါကြတော့ဘူးလေဒီလိုဆိုတော့ A ပေါ့နောက်တစ်ခုကကြဥစိန်ပေါ့နော်3335ပြီး3336ပေါ့ပြီးလို့ရင်ဒီမှာဥစိန်ပဲပေါ့နော်3339ပေါ့ဟုတ်ပြီအဲ့ဒါဆိုရင်ဒီလိုမျိုးလေးပေါ့နော်အကယ်လို့ဒီထက်ထက်မှာထပ်ပြီးတော့ထပ်ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီမှာ line to line ထပ်ထည့်ပြီး invoice number တွေရေးလို့ရပါတော့အမှားတော့ဒီမှာဒါလေးပဲဟိုဖြစ်လိုက်မယ်ပေါ့နော်ဒါဆိုလို့ရှိရင်အဲ1234နော်ဒီကောင်ကကြတော့အဲ discount ဟော sorry ဒီကောင်က sales အလုံး50မှာသူက discount 1000ပေးလိုက်တာပေါ့နော်အဲ့ဆိုရင်အမှားကဒီမှာ4ဆိုရင်ဒီကောင်ကဟိုမြင့်မြင့်ဒါပေါ့နော်မြင့်မြင့်ဟောပေါ့နော်ဒီမှာ5ဖြစ်မှာပေါ့မှန်ပါနော် why ဒီမြင့်အမှန်ဒီမြင့်မြင့်အဲ i am in why ဘယ်လောက်လဲဆိုရင်5ပေါ့နော်ဒါ5ဆိုလို့ရှင်ဒီကောင်က6ပေါ့နော်ဒီကောင်က6ဒီကောင်က9ဒီကောင်က10ပေါ့နော်အဲ့ဆိုလို့ရှင်ဒါငကူကလေးကအမလို့ကြည့် invoice ကရောက်နေမှာเนาะရောက်တဲ့အခါကျတော့အဲ့ဒီ invoice တွေဒါဟိုဖြစ်မှာပေါ့လေဟုတ်ပြီအဲ့ဒါ solution sorry sales ပြန်ရအောင်ဒါ cashbook ကိုကြည့်ရမှာတော့ဒီအမရဲ့ cash ကိုလည်းဒီမှာပြန်ပြင်မယ်ပေါ့နော် cash ကိုပြန်ပြင်မယ်ဆိုတော့အဲဒီမှာဥစိန် invoice 001002အခု16ရက်နေ့က16ရက်နေ့ invoice ကကြတော့16ရက်နေ့ invoice ကတော့ဒီပေါ်ဒါလေးကိုမှ copy ပို့လိုက်မယ်အပြင်ဒီနေရာလေးမှာ16ရက်နေ့ပြီးလို့ရှိရင်18ရက်နေ့က18ရက်နေ့အလုံး40ရောင်းလဲ18ရက်နေ့အလုံး40ရောင်းလဲဆိုတော့ဒီကောင်ပေါ့နော်ဒီကောင်လည်း copy ပို့လိုက်မယ်ပြီးတော့ဒီညာလေးမှာထည့်မယ်ပေါ့နော်ဒါက20ရက်နေ့အလုံး50ပေါ့နော်20ရက်နေ့အလုံး50ဆိုရင်ဒီအကားဟာလေးပေါ့နော်20ရက်နဲ့လုံး50သူရဲ့ description လေးကိုအမဒီထဲမှာထည့်လိုက်မယ်ပေါ့နော်နောက်21ရက်နေ့အလုံး50ပေါ့21ရက်နေ့လုံး50ကဒီကောင်လေးဒီကောင်လေးဆိုရင် cash မှာအဲ21ရက်နေ့ဒါလေးထည့်လိုက်မယ်ပေါ့ပြီးတော့22ရက်နေ့ဟာကလုံး50လုံး50ရောင်းလိုက်တယ်22ရက်နေ့ cash and bank 22ရက်နေ့ရောင်းတယ်ပြီးရင်28ရက်နေ့ရောင်းတယ်ပေါ့28ရက်နေ့ရောင်းတယ်28ရက်နေ့အပြည့်အရဆိုလို့ရှိရင်မတော်ဒီပုံစံလေးဖြစ်သွားပြီပေါ့နော်ဒါဆိုလို့ရှိရင်အဲဗီဒီယိုဖိုင်လေးက
นายเว็บเสร็จตัวไปเต็นท์เนาะเต็นท์ชิไลมาปอนเนาะนายเว็บเสร็จตัวไปสรแล้วดีวิวไฟล์นี้โหดีหน้านี้มาขนาดยัดไล่เลยปอนเนาะนาวิวไฟล์มาด้วยมั้ยเนาะThank you.